โอ้ตุ้ยส่งเนี่ยสิว่าเย็นน้อยเจ้าหนูตุ้ยเดี๋ยวไปอู่ฮังตาวนุ่งไปเลยอู่ฮังตาวนุ่งไปเราไม่ชีโร่อะไรทุเรศอภูมิอภูเย่ตุ้ยตีเนี่ยเนาะนาบิดาโหไม่เสร็จแต่จะบอมอยู่วะเนาะไอ้ราตคู่นอกจากตะคู่อะไรเจ้าหนูดีทุเรศเย่มูว่าบ่ทุเรศร่มไม่ชีระบ่เนาะตุ้ยร่มไม่กูเล็กขันรู้ชื่อเสียงเจ้าหนูดีป้าปีเมียปีเมียดามิวรู้ชีระบ่ไอ้รามันเนี่ยแต่โอ้อ่ะบ่โหยินมูยะอยู่แต่พอมาโหไม่ตุ้ยกิดอ่ะจริงๆอ่ะอัจฉิบ่ว่าตรุจองโหตุ้ยดาบ่ปังแล้วซุยนี่ตุ้ยดาก็တော့ดีกว่าโหตุ้ยส่งพี่တော့ดีกว่าบ่โหโลอะแต่อย่าดิบ่เลยเจนเราเบิกก็เลยပြောดาบ่เค้าเนี่ยรู้ดีโหกริปี้ได้ไอ้ไตสายุชุบได้ไอ้ไตโหโหว่าดิชื่อดาบ่เนาะไม่ลุกไก่ดาดิชื่อแต่เออดีอีน้องอ่ะแหละเราดีอีน้องอ่ะบ่ดิเราตองดาจ๋าพี่ดีกาเกษฤาดิอ่ะมาโหกาซี้บ่หมอเราว่าดียาได้งวยเนี่ยดีพ่นพิ้วฤาลุบโหลูลุพ่นพิ้วลุบอะห่าမျိုးฤาชื่อดาบ่เราดูเตียต้อပြောดาดีเกษเนี่ยนอกพี่တော့แลตรุลุบไปกระดิไปได้หาดิบ่ลุบไม่ลุบเลยสรเอาเราเนี่ยหัวตําหมู่ฤาเมจิดาบ่เออแล้วอู้อ๋องเมียก็ไม่เนี่ยပြောดาก็อ่าลุบไปมั้ยบาญาบ่อะห่าမျိုးฤาชื่อดาอะห่าမျိုးฤาပြောแก่เลยแต่แม้เจ้าเราอ่ะดีอุตส่าห์อธิกะหมดอธิกะเจ้าเราญญัยพอสอนในคามาเนาะโหตะอู้ตะพั่วเว้ยมะหุบเป็นเนี่ยเจ้าเราผิดสิจินน่ะเจ้าเราอโบถิ่นมาอโบยุยถิ่นมาเราก็เจ้าเราก้องส่องเนี่ยผิดสิจินน่ะก็กะยีนี่อาลงเนาะตะแกสิมาเนี่ยญญัยโหลุ่มเลยสรุปชื่ออาลงอภเฝซี้อาลงอ่ะตะคาได้ตรุขอตุ้ยผู้ก้องเนี่ยดีโลรามขอตุ้ยเว้ยเนี่ยดีโลမျိုးดาเสร็จပြီးတော့ပဲဟိုတဖွဲ့တဖွဲ့စီเนี่ยဟိုလိုလိုဒီလိုလိုဆိုလို့ရှိလို့ရှိရင်ကျွန်တော်အပြင်ကတော့ဘယ်လိုမြင်လဲဆိုတာညီညာရဲ့ကြန့်ကြာမှုကိုဖော်ဆောင်နေတယ်နောက်ပြီးတော့ sincere မရှိတာကိုကျွန်တော်တို့ကတော့ဒါကိုတွေးတာပေါ့เนาะတော့ divide and rule the ball မျိုးတွေဖြစ်နေတယ်ဥပါဟုတ်ကဲ့ကျွန်တော်တို့ရဲ့ဒီဟိုတိုက်ပွဲတွေဝင်နေတာကလည်းဟိုဘယ်လိုပြောမလဲဆိုတော့လူမျိုးရေးကိစ္စဖြစ်တယ်နိုင်ငံရေးကိစ္စမဟုတ်ဘူးဒီဥစ္စာတွေကနောက်တိုင်းသားတွေနဲ့ဖြစ်နေတာလဲလူမျိုးရေးကိစ္စအဲ့တော့ကျွန်တော်တို့ကလည်းသတိထားမှာမယောင်မကြောင်သွားဖို့အရေးကြီးတယ်ကျွန်တော်တို့ကဒီနိုင်ငံရေးဆိုတာကကျွန်တော်တို့ဒုသာဟိုဒေါ်စုတို့လိုမြင့်ကိုနိုင်တို့လိုအတွင်းမှာရှိနေတဲ့တိုင်းပြည်ပသားတွေရဲ့လိုအပ်ချက်ကစစ်မှန်တဲ့ဒီမိုကရေစီဒါနိုင်ငံရေးကိုဆိုလိုတာဖြစ်တယ်ဒါပေမဲ့တိုင်းသားတွေနဲ့ဖြစ်တဲ့ကိစ္စကတော့ဒါကတော့ကျွန်တော်တို့နိုင်ငံရေးလို့ပြောလို့မရဘူးဘာလို့တိုင်းသားတွေဖြစ်တဲ့ကိစ္စတွေမှာ genocide နော်ဒီလူမျိုးတွေတတ်တာဖြတ်တာစစ်တီတခါတဲ့တစ်ချိန်လုံးတိုင်းသားဒေသတွေမှာတခါတဲ့တန်ရဇာရပစ္စည်းတွေလူယူဖြုံတီးတစ်တော်တွေပါပြိုးအောင်လုပ်နောက်ပြီးတော့လဲဟိုအခုကချင်နဲ့ဖြစ်တဲ့ကိစ္စနမူနာကြည့်ဒါတွေကကျွန်တော်တို့ကနိုင်ငံရေးလို့ပြောလို့မရဘူးဒီ February 2012ဟိုမှာဟိုဥစားပေါ့ကျွန်တော်တို့စာချုပ်ထုတ်တော့မှเนาะကျွန်တော်တို့ကိုဒီဒေသဖွံ့ဖြိုးရေးပါလောက်ပိုင်းပြီးသူတို့ဆိုင်ထိုးတယ်ကြာကြာနာနာနိုင်ငံတော်စိတ်စိတ်ပါပါတယ်ဒါပေမဲ့ဘာမှလည်းမဖြစ်လာဘူး။ဒါစီပွားရေးကလည်းဒီလူတစုရဲ့လဝကြီးဥတီကလိုနီနဲ့ဒီဟွာတွေပေါ့နော်အာနာရှင်တွေရဲ့လက်အောက်မှာလှုပ်တင်တဲ့လူတွေရဲ့အဖို့ပဲအကျိုးရှိတယ်။အာနာရှင်တွေပဲအကျိုးရှိတယ်။လူတို့နဲ့နော်တတိုင်းပြည်လို့မှရှိတဲ့စီပွားရေးကလူတို့လက်ထက်မှာမရှိဘူးဒီနေ့။တိုင်းသားရဲ့လက်ထက်မှာလည်းမရှိဘူး။ဘယ်လိုလုပ်ပြီးတော့ဒီဥစားကြီးကလည်းဟိုတိုင်းပြည်ရဲ့ဒီစီပွားရေးတိုးတက်မှုတွေပါရှိဘူးလဲ။မရှိဘူးဒါတွေက။အဲ့တော့ဒီ၃ခုကကျွန်တော်တို့ဒါကိုမြင်တယ်ပေါ့။အခုလက်ရှိဖြစ်နေတဲ့ပြဿနာတွေက။ကျွန်တော်တို့တိုင်းရင်းသားဒီအဖွဲ့အစည်းတွေကိုနိုင်ငံရေးဟိုဟာလို့လွတ်တော်တဲ့သူတို့ဝင်ခိုင်းမယ်သူတို့ road map တွေကိုဝင်ခိုင်းမယ်ကျွန်တော်တို့ကိုဗာလေးညာလေးမစို့မပို့လေးဒီပေါ့ပေးတာဟိုမှာကောင်းဆောင်တွေစီးဖို့အစီအမြင်ကားတွေယူပေါ့ကျွန်တော်တို့ဘယ်ယူလဲကျွန်တော်တို့တော်လိုင်းလို့တာကားရှိဖို့လွတ်တော်မှုပဲတော်လိုင်းလို့တာကျွန်တော်တို့ကရင်လူလူတွေတိုးတက်ဖို့ကရင်ဒေသတွေဖွံ့ဖြိုးဖို့အဖိနှိတ်ကန်နေတဲ့ဥစ္စာတွေဟိုကရင်ပြည်နယ်မှာရှိတဲ့ဗမာကလားတွေရှိတဲ့အားလုံးလူလူတွေတိုးတက်ဖို့ကျွန်တော်တို့လုပ်တာကားရှိဖို့လုပ်တာမဟုတ်ဘူးအကယ်၍အစိုးရသာစိတ်စီစဉ်တာရှိမယ်ဆိုလို့ရှိရင်ဒီလိုဖွံ့ဖြိုးရေးလုပ်ငန်းတွေမှာဒီမှာဘက်ခိုးတို့ဘူဒိုဇာတို့ဟိုဟာတို့ဘာလို့သူတို့ပေးဖို့ကောင်းတယ်နော်အဲ့တော့ဒါတွေကြည့်ချင်အပြည့်ကျွန်တော်တို့တိုင်းရင်းသားဒေသတွေမှာရောဒီလူလူတွေမှာကကျွန်တော်အနေနဲ့ပြောရမယ်ဆိုရှင်ဒီအစိုးရရဲ့ဒီဖွံ့ဖြိုးရေးလုပ်ငန်းတွေကနှောင့်နှေးတယ်အလေးမထားဘူးဟို neglect လုပ်ထားတယ်လို့ကျွန်တော်မြင်တယ်ဒါတွေကဒီကနေ့ထိပြောတာတော့ပြောနေတာပေါ့နိုင်ငံတကာမှာရှေ့ခဲလုပ်တယ်ဥပမာနဲ့နှုတ်ဆက်တယ်ဘရူနဲ့နှုတ်ဆက်တယ်ဘာလို့ပြောနေတာပြောတာပဲဒါပေမဲ့တကယ်လက်တွေ့တာမဖြစ်လားကချင်ကိုတိုက်နေသေးကာလပါတော့ကျွန်တော်တို့တိုင်းရင်းသားပုံမှာတိုင်းရင်းသားတွေပုံမှာစစ်မှန်တဲ့ဒီငင်းချမ်းရေးဆိုတာမရှိဘူးဒီ magic ငင်းချမ်းရေးလို့ဖြစ်နေတယ်တဘောကမျက်လက်ပြတဲ့ငင်းချမ်းရေးလို့ဖြစ်နေတယ်တကယ်စစ်မှန်တဲ့ငင်းချမ်းရေးဆိုလို့ရှိရင်ကချင်ကိုရမယ်เนา
นับวิโรตรู้อะไรตรู้กูจะมีมาตั้มารู้มุขว่าเนี่ยตรู้ว่าบาลีบาลีปีดังดูตั้มรู้ฮะปีดังดูตั้มรู้ตัวบาลูกจริงตัวใจเลยเอร่าอีเลชี่จะจิมีกูเนี่ยน้อตายน่ารีบมากูรู้ลูกเขยอะไรดิสิตักก็ดิสัวเนี่ยลูกด่านี่ปองชอบเสียประมาณปีอ่ะปีสี่เนี่ยบีน้อแต่แกช่างอะไรไหนงาเสียตรงไหนงาพี่เนี่ยบีถ้าเรื่องจโน่เนี่ยพี่จะน่าก็รอที่กูเลชี่อันเอาอย่าอยู่ท่าเรือลุยอ่ะแต่แกเออสินทรัพย์ลุยอ่ะแต่แกสิมาเนี่ยยืนยันสุรุษีน้าว่าองซานสุจีน้อแท้ตัวละตัวป้าเมองซานสุจีเนี่ยเอ็นเอ็นดีกองทัพเนี่ยมาป้าเนาะจโน่ที่เนี่ยตายอยู่ละตายตายเนี่ยสิมาเนี่ยยืนยันอย่าลงว่าไม่อยากอยู่ไหนอู้น้อมีคนไหนรู้ว่าป้าเมตายอ่ะมันเนี่ยที่เนี่ยแหละหูตำรายี่อ่ะพี่ว่าเลยตัวอาลุงวันลุงไม่ยืนยันอีสระอาลุงวันลุงไม่สุรุษีองซานสุจีรู้ดองซานสุจีรู้เอ็นเอ็นดีรู้มีคนเนี่ยป้าจะเลี้ยงกอลงกอลงวันลงมาเวลาสิมาเนี่ยยี่ยี่ปอบเอาเนี่ยมั้ยนั่นมุสุยน่ะตัวดีเอาเมนูดีหัวดีลูเรดีปูเรดีเปรีเวลามั้ยสุยน่ะจนเอาเช่นเนี่ยสิมาเนี่ยยี่ยี่ไม่พี่เนี่ยมั้ยน่ะยี่ยี่สุดอะไรนั่นอุนเป็ดสวยเลยว่าผมมาพี่เอามั้ยแต่เป็ดเซบีงารุนเอาไล่งารุชาราลูเออเรามีจ้าเราด่าสิมาเนี่ยยี่ยี่ไม่พี่เนี่ยสุวรรณีบีโร่ว่าต้องสุลาเลยว่าว่าตัวเล่นเนี่ยช้าบ้านยาเล่นเนี่ยเชื่อว่าเลยบ่าวจะชุดอะไรกูเองตาเรียကျွန်တော်တို့အနေနဲ့တော့အချိန်မတန်သေးဘူးဘာလို့စစ်မှန်တဲ့ Federal စစ်တပ်မဟုတ်ဘူးလူထုကိုကာကွယ်မဲ့စစ်တပ်လည်းမဟုတ်သေးဘူးအဲ့ဒါတွေအယုံကြည်မရှိသေးဘူးဖြစ်နိုင်တဲ့လမ်းတွေလည်းမဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေနဲ့နော်ဟိုဟာဖြစ်လို့ဆိုချင်ကျွန်တော်တို့ကရင်အမျိုးသားကျွန်တော်တို့ဒေသမှာကျွန်တော်တို့လက်နဲ့ကင်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ရက်တည်သွားမယ်ဒါအမျိုးသားကိုကာကွယ်ဖို့နော်ညီညာရေးကိုဆက်လက်ထိန်းသိမ်းဖို့နော်အစိုးရကိုတိုက်ဖို့မဟုတ်ဘူးနော်နောက်တော့တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့စစ်တပ်ကတခုတည်းဆိုတာကျွန်တော်လက်ခံတယ်ဒါပေမဲ့ဒီစစ်တပ်ကစစ်မှန်တဲ့ Federal ပြည်ထောင်စုဒီမိုကရေစီစစ်မှန်တဲ့ဒီမိုကရေစီနဲ့ Federal ပြည်ထောင်စုပေါ်မှာဖြစ်တဲ့စစ်တပ်ဖြစ်ရမယ်နောက်ဒန်းတူညီမျှနောက် equality တိုင်းသားတွေအားလုံးကပါဝင်နိုင်တဲ့ဥစားရာထူးကအဆအဲ့လိုရှိရမယ်ဒါမျိုးလို့